ဇင်းတောင်ပေါ်ပါတယ်အဲဒီနေ့သာသနာတော်တက်ကြတဲ့2564ခုဘုရားဟာရကောဇာတဲ့1382ခုတပေါင်းလာဇန်5ရက်နေ့18ရက်3လ2021ခုဘုရင်တို့ဣဗံဝေလံဆယတစုတရားစခန်းဒီနေ့ပဲနေ့ရက်မြောက်ပါလိငါရဲ့မြောက်နော်တဏိတာရဲ့မြန်မာမိသားစုများရဲ့တဏိတာနောက်ဆုံးရှင်ဖြစ်တယ်လို့အမေရိကန်နိုင်ငံသူနိုင်ငံသားများနဲ့နန်းနဲ့ရှင်ပေါ့အဲ့တော့ဒီနေ့သစ္စာတရားလေးတွေအလိုပေးကျင့်စဉ်တရားလေးတွေကိုဩကြရမှာနှလုံးသွင်းကြရမှာမို့လို့ဘုရားရှင်ဟောခဲ့တဲ့တရားတော်ပေါင်းမြောင်များစွာတဲ့ကတန်ယုတ်တဏိကမဟာဝဂတန်ယုတ်ပါဠိတော်မေကတန်ယုတ်ကလာရှိတဲ့ကုံပသုတ်တံအရှိခံတရားတော်လို့ကုံပသုတ်တံကိုအရှိခံပြီးဥပမာပြုပြီးတော့ခန္ဓာဉာဏ်ရောက်တဲ့တရားတော်မြတ်ကိုဟောမင်းပြတော်မူခဲ့တော့ဘုရားရှင်ကိုအာယုံပြုလို့ဗုဒ္ဓံနုသတိဟောမြတ်ကြမယ်ဘုရားအာယုံပြုလိုက်ညမ္မောကုံဘသုတ္တန္တဓမ္မတေတကတ္တသမသံဗုဒ္ဓတ္တနမ္မောကုံမသုတ္တန္တဓမ္မတေတကတ္တသမံသံဗုဒ္ဓတ္တအမံသံဗုဒ္ဓတ္တဒုက္ခသမုဒ္ဒယနိရောဓနှင့်မေဃတပ္ပယ၄သစ္စာကိုဆေယမကုသယံဘုညံတော်မြတ်ဖြင့်ထူးထူးရင်သိမြင်တော်မူတတ်ပါပေထသောကုံမသုတ္တန္တဓမ္မတေတကတ္တကုံမသုတ္တံကိုရှင်းခံလို့ခန္ဓာဉာဏ်ရောသစ္စာဉာဏ်ဆိုင်အောင်ကိစ္စဉာဏ်ဆိုင်အောင်ကတ္တဉာဏ်ဆိုင်အောင်ဘောဘောညွန်ပြဆုံးမပေးသနာတော်မူခဲ့ပါတော်မြတ်စွာဘုရားမေယမကံအိုရင်ကင်းရနာချင်းကင်းရသေးချင်းကင်းရနိဗ္ဗာန်ချမ်းသာကိုအလိုရှိကြပါပေကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိနေယေအင်းစလေညွတ်ကြောလဲစုံမောကာရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရားဒုက္ခိတာဟောထဒုက္ခမုံစထအလုံးဆင်းရဲခြင်းဒုက္ခအပေါင်းမှလူကင်းကချမ်းသာခြင်းခံစားနိုင်ကြပါစေလို့ပြတ်တလွန်မှုပြီးရိယပုတ်မြတ်တာစွာထိုင်ကာလေနဓမ္မသဝနံဧတံမင်္ဂလမုဒ္ဓမံဆိုသည့်အတိုင်းတရားဆိုတာအကြောင်းကျိုးညင်ညွတ်တဲ့ခါမှာတရားကိုနာကြားနိုင်တယ်နှလုံးသွင်းနိုင်တယ်အားထုတ်နိုင်တယ်ခုလိုကြောင်ကြုံညင်ညွတ်တယ်လို့ပြောတယ်ပေါ့ကြောင်ကြုံညင်ညွတ်တယ်ဆိုတာအမေပုဂ္ဂိုလ်လည်းရှိတယ်နာယူမှတ်သားလို့တဲ့ပုဂ္ဂိုလ်လည်းရှိတယ်ပြီးတော့အင်္ဂန်တော်ကဖန်တီးပေးထားတဲ့အနာနဲ့လည်းကောင်းတယ်ပေါ့အဲဆိုရင်ကြောင်ညင်ညွတ်တယ်
ခွင့်ရရဟောမဲ့ပုဂ္ဂိုလ်ရှိတယ်နာယူမှတ်သားတဲ့ပုဂ္ဂိုလ်ရှိတယ်သို့တော့ခုလိုနာနဲ့မကောင်းတော့ဘူးဆိုရင်ဒီခွင့်ရကိုမရဘူးအဲဘုန်းကြီးတို့ကခုလိုအလုပ်လုပ်ခွင့်ရတာလေးဒီ တရားဖြင့်ကဘာကိုဖြတ်ဝေရတာဖြတ်ဝေခွင့်ရတာစီစဉ်ပေးတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးအလွန်တင်ပါတယ်ဒီလိုအနန္တတေကောင်းအောင်စီမံပေးတဲ့ပုဂ္ဂိုလ်တွေကိုလည်းအထူးကျေးဇူးတင်တယ်ကိုယ်တို့လုတ်ခွင့်ရလို့ပါပဲအကြောင်းတစ်ခုခု မငြိညွတ်ဘူးဆိုရင်အကျိုးလဲညီညွတ်မှာမဟုတ်ဘူး။အာမြတ်စွာဘုရားရှင်ရဲ့ဆုံးမကကာမဝါဒဖယဝါဒသည်ကာမဝါဒအကြောင်းကျိုးဝါဒယေတမဟိတုပပဝါတေသံဟိတုတတ္ထကတောလို့မြတ်စွာဘုရားရှင်ရဲ့ အဆုံးမတရားတော်မြတ်ကိုနာယူခွင့်ရတယ်။ရှင်သာရိပုတ္တရာအလောအုပ္ပတိတအရှင်အတ္တစီမထေမိန့်တော်မူခဲ့တဲ့စကလုံးတစ်ခု။အချင်းကာကလနဲ့အကြောင်းတရားတွေဖြစ်ထိုကာကလနဲ့အကျိုးဖြစ်ခွင့်ရ၏။အချင်းကာကလနဲ့အကြောင်းတရားတွေမပြည့်စုံထိုကာကလနဲ့အကျိုးလည်းမပြည့်စုံဘူး။ အကြောင်းတရားဖြစ်ခဲ့လေရှိတော့အကျိုးတရားဖြစ်တဲ့အကြောင်းတရားတွေချုပ်ငြိမ့်သည်ရှိသောအကျိုးတရားလည်းချုပ်ငြိမ့်တာပဲအသစ္စာ၄ပါးကိုအဲ့ဒါလိုလိုရင်းလေးပြပြီးမိန့်တော်မူလိုက်တော့ပညာပါရမီအကောင်းလာခဲ့တဲ့ရှင်သာရိပုတ္တရာအလောဩပတိတဟောဩပတိတပါရပိုက်ဟာရှစ်ရှင်းမဲ့ဒိဋ္ဌိဝိသေကိစ္စကင်းပြပြီးသောတာပန်တည်ခဲ့ သူတို့ကြတော့သောတာပန်ဒီတာမြန်လိုက်တာဟဲ့တို့လူတွေကြတော့မလွယ်ဘူးဟဲ့ဟောတဲ့ပုဂ္ဂိုလ်လေเจ้าကလှဲပြောင်းထအောင်ဟောနာတဲ့ပုဂ္ဂိုလ်တွေကလည်းကျင်းတဲ့ပုဂ္ဂိုလ်လည်းထိုင်လိုက်ရတာရက်ဒီလာတယ်နဲ့မနေတော့မလွယ်ဘူးအဲ့ဒါလို့ဩရုံးကလောက်တာတချင်းတကာဟောလိုက်တဲ့ကိစ္စပြီးမယ်သူသိကောင်းတာဟောတဲ့ပုဂ္ဂိုလ်လည်းတက်တာ နာရတဲ့ပုဂ္ဂိုလ်လည်းဒီလိုဒီမြင့်မြင်စရာမလိုတော့ဘူး။ဟောဒီမျက်နာပဲမြင်နေရတာ။ဒီမျက်နာပဲတွေ့နေရတာတရေလိုလည်းဒီမျက်နာပုံစံအချိုးကိုမပြေနိုင်။အရိယာမျက်ညာဖုံညာကိုမပေါ်နိုင်ဖြစ်။မျက်ညာဖုံညာမပေါ်နိုင်ဖြစ်တော့တတ်တတ်ပြီးဟောဟောနေရတာ။မျက်ညာဖုံညာနေပေါ်သွားရင်ဟောစရာမလိုတော့ဘူးဒီလိုဒီ။မျက်ညာကိမ့်ပါစေ။မျက်ညာမျက်ညာဖုံညာရပါစေမေတ္တာပဲပို့။အဲတရားတွေတွေ့ပ
ာနှလုံးမူပြီးတော့တရားတွေနာနေကြပါစီနာတဲ့အတိုင်းလဲကျင့်တတ်ပါစီကျင့်တဲ့အတိုင်းလဲတိတတ်ကြပါစီဒီတို့ညာတို့ပေါ်ကြပါစီဘုန်းဘိုးတို့ဆန္ဒဒီတစ်ခုပဲရှိတရားဟောတရားပြတယ်ဆိုတာဒီတရားရစီဆိုတဲ့ဆန္ဒလေးတစ်ခုတာတရားဓမ္မတွေတဏ္ဍာမှာတရားအတိအရိယနဲ့ဆိုတမက်တဖို့လောက်ဒိဋ္ဌိဝိသိကကိမ့်ပြပြီးသတ္တပတ္တိမညဖွညာလေးကိမ့်သွားပြီဆိုရင်တို့လေတို့လူလောကောက်ခတ္တကဏအလယ်လာရတို့နတ်ပြီဗျာလူဖြစ်ရခြင်းအကျိုးဒီဒီတရားလေးရပါဒီတရားအတိလေးတွေကိမ့်ဖို့တာလူဖြစ်ရခြင်းကျေးဇူးအတာပဲရှိစည်းစည်းဥစ္စာခံစားဖို့မဟုတ်ဘူးရာထူးတွေရှိဖို့မဟုတ်ဘူးဘုံကြီးဖို့နာမည်ကြီးဖို့မဟုတ်ဘူးဒီတရားလေးရဖို့အရိယာသူတော်ကောင်းတက်ကလေးနှလုံးအိမ်ထဲမှာကိမ့်ရင်ဘယ်ဒုက္ခမှမတွေ့ရတော့မိမိမိသားစုဒုက္ခလည်းမတွေ့ရတော့ပတ်ဝန်းကျင်ဒုက္ခကိုလည်းရင်မဆိုင်ရတော့ဘယ်သူပေးတဲ့ဒုက္ခကိုပဲမတွေ့ရတော့
ဒီနေ့တို့ရင်ဆိုင်နေရတဲ့အမျိုးစုံလောကဓာတ်အမျိုးမျိုးသောလောကဓာတ်တွေပဲတို့ရင်ဆိုင်ရ။ဘာကြောင့်လဲ?ကိုကဆုတောင်းမကောင်းတော့။ဘုန်းကြီးတို့ရောတရားဓမ္မတွေဆုတောင်းမကောင်းဆုတောင်းပြည့်တယ်မမှန်နဲ့။အတိတ်ဘဝတွေကတို့ကဆုတောင်းတယ်မကောင်းလောက်။သမုဒယတွေနဲ့ဆုတောင်းလာတော့ဒုက္ခရောက်မှာပေါ့။ဒါကြောင့်ဖခင်ရဲ့အဆုံးအမကဘသူအပြစ်ကိုမှဘသူကမှအပြစ်မတင်ဘူးခင်ဗျာ။ကိုအပြစ်ကိုမကောင်းဘူးတဲ့သူတစ်ပါးကမင်းတို့အပြစ်မဆိုနဲ့ဟိုလူမကောင်းဒီလူမကောင်းဟိုမင်းကမကောင်းဟိုပုဂ္ဂိုလ်ကမကောင်းတဲ့သူများအပြစ်ပြည့်မတင်နဲ့ပစ္စုပန်တဲတဲ့ကိုပရမတ်ဉာဏ်နဲ့ကြည်ပြီးတော့အပြစ်တင်ကိုကိုအပြစ်တင်မှန်တာပေါ့လုံလင်ပြီးတော့ဘွားကြီးကဘုန်းကြီးတို့ကသုတိတောင်းလာခဲ့တယ်လေဒါနကုသိုလ်တွေသီလကုသိုလ်တွေသမထဘာဝနာကုသိုလ်တွေပြုလုပ်ပြီးတော့သုတိတောင်းလာခဲ့လူပြရပါလို့ဤအဲ့ဒါလို့လူကတောင်းလိုက်ကြတဲ့ကိုကတောင်းတော့ရပြီလေရတော့ဘာဖြစ်ဘယ်ကစတယ်လဲကြည်ပါလားဇာတိကစတယ်နော်တရားဓမ္မတွေဇာတိကတို့စလာခဲ့ဇာတိဆူလာကြတဲ့ကိုကမကောင်းဘူးဗျအမေဝန်းကောင်းထဲမှာနေလာခဲ့တဲ့ကိုကမကောင်းဘူးသိဘုဒ္ဓဘီဘုဒ္ဓရားထဲမှာတို့နေလာခဲ့အဲ့ဒီကစပြီးမကောင်းတာဒုတိယဇရာအွေွေနဲ့ကြည်ပြင်းလာရအဲ့ဒီထဲမှာဗျာတိဟိုယောဂကြည်ယောဂကဲဟောခေါင်းထဲလည်းမူလာတယ်ခါတာလည်းအောင့်လာတယ်ယူရလည်းနာလာတယ်ရေမက်တွေကအောင့်တယ်အသက်ရှူရတာအာမရလို့လို့ဖြစ်ပုံကအဲ့ဒါဗျာတိလို့ခေါ်တယ်မကောင်းဘူးဗျာတိဟာဒုက္ခဒီရင်နဲ့မဖြစ်သေးဘူးရှင်းမှဖြစ်ဖို့အတွက်တို့မှာတို့စောင့်နေတယ်ကိုလုံးထက်တဲ့ကံရဲ့တတ္တိရောက်အဲ့ဒီတည်းမှာမရဏသို့မရောက်ခင်လေးမှာပြီးရဟိဟိုတနေ့ကပြောခဲ့ပြီပြီးရဟိဝိပယောကဒုက္ခကြည်ရတဲ့ကျင်နာရတဲ့ပုံကိုလည်း꽌ရအေးပေါင်းချင်းကြာရင်ခွဲနာကြမတက်ငိုကြွေးရဒုက္ခအာမိသံပြုကုန်ဒုက္ခမရှင်းမနေနဲ့မတွေ့ခြင်းနဲ့ပုံကိုလည်းတွေ့နေရတဲ့ဒုက္ခဒါကိုရှာထားတဲ့ဒုက္ခလေသူများရှာထားတာမဟုတ်ဘူးသူတစ်ပါးကပေးတဲ့ဒုက္ခမဟုတ်ဘူးကိုယ်ကံမကောင်းဘူးအမြတ်စွာဘုရားကတပ်ပေတတ္တတ္တဝါတို့ကံတာမိပါရှိကုန်ကြ၏ကံကဆေယစီမံရာကိုကိုသာစင်စက်အမြဲလည်လည်ရဲ့ကံမိုက်လည်ရင်မောင်းကံပြောင်းတော့လင်းကံလက်တွင်တွင်ကံမင်းပြုရဖြစ်ရပါပေါ့ဘယ်ဟာကံကပြုတ်ကုန်ပြုတ်ကုန်ရောက်ပြုတ်ကြတော့ခါကိုပြုတ်ရသည်ကံတာပြုတ်တယ်ကိုပြုတ်ကိုသာပြုတ်တယ်ဘုရားထိုကံဟာသူတစ်ပါးပြုတ်တာမဟုတ်ကိုပြုတာကိုမကောင်းမိမိမကောင်းတာတွေကိုစူးစမ်းမိလာလို့မကောင်းတဲ့အကျိုးပေးဖြစ်အကောင်းကြောင့်ဒီအကောင်းကျိုးတွေသူတစ်ပါးကအပြစ်ကိုမမြင်စင်းနဲ့သူတစ်ပါးကိုအပြစ်မြင်ဒေါသကိုမကောင်းတာကိုသိရင်ပညာကိုတော့ကိုမကောင်းဘူးအော်ငါမကောင်းခဲ့တာကိုငါမကောင်းခဲ့တဲ့အကြောင်းသမုဒ္ဒိယသစ္စာတွေကြိုးစားလာခဲ့တော့မကောင်းတဲ့အကျိုးဒုက္ခသစ္စာရင်ဆိုင်ရပြီပဲ။အော်ဓမ္မသင်္ကေတထဲမှာဘုရားကသမုဒ္ဒိယသစ္စေနယေဓမ္မခန္ဓာသင်္ကေတသင်္ကေတအာယနာသင်္ကေတဓာတုသင်္ကေတသင်္ကေတယေဓမ္မဣခန္တိတိအာရဏိတိဓာတုဒီအာရဏိဒီဓာတုဟိထို့ထို့သောအကြောင်းသမုဒ္ဒိယသစ္စာကိုကြိုးစားခဲ့သည်ရှိတော်တဲ့ခန္ဓာရဲ့အာရဏဓာတ်ဆိုတဲ့ဧရာတိတွေ့ပြီးရင်ဆိုင်ပြီးတော့ဤဆိုင်ပြီးတော့ဒုက္ခခံပြီးရောဒုက္ခတွေ့ပြီးရော
မြေပေါကြည့်ငယ်ကြာလောက်ဒုက္ခတွေရင်ဆိုင်ရထိုင်လို့မရထားလို့မရသွားလို့လာလို့မရအိတ်လို့မပြောစားလို့လည်းမရကြည်စားဘယ်တော့ဆိုပါကရင်ကြီးပေါ်မှာထားပြီညာအဲ့လိုမပြောကောင်းပြီဆိုတဲ့နေရာမှာထားတယ်ကောင်းပြီဆိုတဲ့အစစာတိကျွေးတယ်အစချင်းကရင်မရတော့ဒုက္ခကိုထောက်ပြတာပါဒီနေ့တရားဟောတဲ့ပုဂ္ဂိုလ်ရောတရားနာနေကြတဲ့ဒုဒေခာရမတွေတို့ရရှိထမ်းသောခန္ဓာဒုက္ခကိုထောက်ပြတယ်ဘုရားရှင်ကတဲ့တို့သူတစ်ပါးအပြစ်ကိုမကြည့်နဲ့တဲ့ကိုယ့်အပြစ်ကိုကိုကြည့်သူတစ်ပါးဒီပေါ်မှာအပြစ်မြင်တဲ့ဝါဒမိစ္ဆာဒိဋ္ဌိဝါဒဟောကိုယ့်အပြစ်ကိုကိုမြင်တဲ့ဝါဒသည်တမာဒိဋ္ဌိဝါဒဥပမာဘုရားကရန်တို့တဲ့ငါဘုရားဥပမာပြောမယ်နှထောင်ရေမရှိတဲ့အိုးဟာလေတိုက်တိုင်လှုပ်တယ်ရေရှိနေတဲ့အိုးဟာလေပဲလောက်တိုက်တိုင်မလှုပ်ဘူးအဲ့ဒါလို့ကယုတ်ခွေမရှိသောအိုးဟာလှုပ်ရှားနေတယ်လေတိုက်တိုက်မှာကယုတ်ခွေဆိုတာအောက်ကအခုဘယ်လိုတော့မှဆိုရင်တော့ຫນွယ်တုံးလေးຫນွယ်လေးတွေကိုပတ်ပြီးတော့ຫນွယ်ကြိုးတွေပတ်ပြီးတော့ဒီအိုးအောက်ကခံတတ်တယ်ကယုတ်ခွေလို့ခေါ်တချို့နေရာတွေမှာတော့ကောက်ရိုးတွေကိုခွေပြီးတော့ထားတယ်ပေါ့အဲ့ဒါလည်းကိုယ်ခွေမရှိသောအိုးသည်လှုပ်တယ်ကယုတ်ခွေရှိသောအိုးသည်မလှုပ်ဘူးဥပမာလေးဒါဒီစိတ်ဟာဒီမိမိရဲ့စိတ်ထားလည်းပဲကမ္မထံအာယုံတို့ဖြင့်တွေးထီမှုမရှိသောစိတ်သည်အမြဲတမ်းလို့တုံလို့ချောက်ချနေတယ်ကမ္မထံအာယုန်တို့ဖြင့်တွေးထီထားသောစိတ်သည်တည်ငြိမ်တယ်ဘုရားစကားလေးကိုနှလုံးသားထဲမှာထည့်ချတို့မြတ်စွာဘုရားရဲ့ဆုံးမတကယ်အလွန်လေးနဲ့ဉာဏ်နဲ့တော့ထောက်ကြည့်ရဒီဘုရားရဲ့အဆုံးအမပရိယတ်တိကိုပฏิပန္တိကိုယ်တိုင်ကျင့်နေတဲ့အကျင့်နဲ့တွဲပြီးတော့ကြည်ပေးရတွဲပြီးတော့ကြည်ပေးရသစွာဘုရားကကယုတ်ခွေမရှိတော့အိုးသည်လှုပ်တယ်ကယုတ်ခွေရှိတဲ့အိုးသည်မလှုပ်ဘူးအဲဒါလိုပဲညာတို့အမဒိဋ္ဌိကောင်းသောအမြင်သမာသင်္ကပ္ပကောင်းသောကြံစည်ခြင်းသုံးသပ်ခြင်းကောင်းစွာသုံးသပ်ကြံစည်နေသောဉာဏ်သည်သမာဝါယမသမာသတိသမာသမာဓိတိဟူသောဝိရိယတတ္တုဖြင့်ကြိုးစားထားတဲ့တည်ငြိမ်သောစူးစူးဆိုက်ဆိုက်တတိမေခင်ကိုကင်ပြီးတော့ကြောင်းကြဆိုင်နေတမာတိတမာတမာတိမေခင်ကတည်ငြိမ်စွာရှိနေတယ်ဟိုတမာဝါယမတမာတမာတိတမာတတိတမာတမာတိဆိုတော့လုံလာဝရိယရဲ့စွတ်စွတ်ဆက်ဆက်ကြည်နေမှုရဲ့တည်ငြိမ်မှုရဲ့သို့တမာတိမေခင်သုံးပါးသည်
သမာဓိတ္တမသင်္ကပ္ပဆိုတာပညာမိတ်ကနှစ်ပါးကိုတွဲလိုက်တဲ့ခါမှာယုတ်တရားရဲ့ထင်ရှားမှုတွေကိုသိနေဉာဏ်တရားရဲ့ထင်ရှားမှုကိုသိယုတ်တဲ့ဓမ္မသင်္ကာရတရားတို့ရဲ့ပြောင်းလဲနေတာကိုသိဒါအရှိလားမရှိလားတရဇတ်သိခွင့်ရနေတယ်ယုတ်တဏ္ဏနဲ့ပရမတ္တသတ္တုပေါ်မှာဉာဏ်ကလေးနဲ့ထောက်လို့ထောက်လို့ထောက်လို့ကဲခါပြီးသိခွင့်ရ။အဲဒါလို့သိခွင့်ရနေတဲ့ဉာဏ်သည်သိခွင့်ရနေတဲ့အသိဉာဏ်သည်မိမိရဲ့စိတ်ကိုငြိမ်းစေတတ်တယ်။အေးချမ်းစေတတ်တယ်။နှလုံးသားကိုလှပစေတတ်တယ်ဒီစေတနာကလေးကခန္ဓာရဲ့သဘောလေးပေါ်မှာညံတော့ပြီးကြောင်းရဆိုင်ကြည်နေတဲ့စိတ်ကလေးအတ္တိဝိရိယညာဘယ်လောဘမှမကပ်ဘယ်ဒေါသဘယ်မောဟမှမကပ်စိတ်မှာကိလေသာမကပ်ဘူးဆိုရင်ထိုစိတ်ကတည်ငြိမ်နေတယ်တည်ငြိမ်နေသောစိတ်ဟာကမ္မထံအာယုယုတ်ဤထင်ရှားမှုနိုင်ထင်ရှားမှုယုတ်နံဓမ္မသင်္ကာရတရားဖြစ်ခြင်းဖြစ်ခြင်းလက္ခဏာရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ကွက်ကနဲ့သဘောပေါက်ရှင်ချင်းလင်းလင်းကွင်းကွင်းကွက်ကွက်သဘောပေါက်နေတယ်အဲ့ဒီချိန်မှာအပြင်လောကကြီးနဲ့မဆက်ဆံတော့အပြင်လောကနဲ့မဆက်ဆံတော့ခန္ဓာကိုညံနေတွေ့ပြီးကြည့်နေခြင်းတော့အပြင်လောကနဲ့ဆက်ကိုမဆက်ဆံတော့စိတ်မဝင်စားတော့မိမိရဲ့ဉာဏ်ကခန္ဓာနဲ့တွဲနေတဲ့တွေ့တာအပြင်အာယုန်လေးနည်းနည်းလေးကန့်ညိမိရင်ပင်မနဲ့ယင်လေးသွားချက်အခုဘုန်းတော်တရားအားထုတ်နေတဲ့ယောဂီတွေသတိထားကြည့်ပေါ့တရားလေးဖြုတ်ပြီးတော့မတရားလုပ်နေတဲ့ခါတည်းအတရားဆိုတာအင်တာနက်တွေဖွင့်ဟိုကြည့်ဒီကြည့်ဟိုကုတ်ဒီကုတ်အဲဒါလုံးကြည့်တော့ဘာဖြစ်လဲဘယ်မှာပါဖြစ်နေတယ်ဘယ်မှာပါဖြစ်နေတယ်အဲ့ဒီချိန်မှာစိတ်မှာလေဒေါမနတာဖြစ်ကိုစိတ်ထဲမှာမချိနဲ့အဖက်ပေါ်မှာစိတ်ကလည်းခါမှာဖတ်ဆိုရင်ဒီကောင်းတယ်စသည်အဖြစ်ဒေါတာဖြစ်စိတ်ထဲမှာဒေါတာဖြစ်သွားပြီသို့ဒေါတာအာကုသို့ကံတတ္တိယဆင်းရဲစီလေရှုကြက်သွားတာလေရှုခက်ပြင်းပြင်းလေရှုသွားပြီအပြည့်လို့တော့အာယောနိသောမနတိကာရောတိဘိက္ခဝေဥပါဒိနုပါဒဏီနှလုံးသွင်းမာရင်းလိုက်တဲ့ပုဂ္ဂိုလ်တဏ္ဏမှာနှလုံးသွင်းမာရင်းနေပြီဆိုရင်ပူလောင်တယ်ရင်ထဲမှာဘုရားရဲ့ဆုံးမလေးကတရားဓမ္မတွေတိမ်မွေ့တယ်နော်တိမ်မွေ့တယ်ညထောင်တာမှအရသာရှိဘုရားရှင်ရဲ့ဆုံးမကဘယ်မလိုက်တဲ့တရားဘယ်ပုဂ္ဂိုလ်ကမျက်နှာမလိုက်ဘူးဘယ်သူဘက်ကမှပုဂ္ဂိုလ်မျက်နှာမကြည့်ဘူးဓမ္မလမ်းကြောင်းကိုသာဘုရားဟောတော့ညသောဘုရားဆုံးမတဲ့တရားဓမ္မလမ်းကြောင်းကိုပင်လေဟောပေးတယ်ဓမ္မကိုပဲဟောတယ်အတ္တမမဟုတ်ဘူးမိဒီပုဂ္ဂိုလ်ကိုဒုက္ခရောက်စီမိဒီပုဂ္ဂိုလ်ဒုက္ခရောက်စီအဲ့လိုမဟုတ်ဘူးမိဒီပုဂ္ဂိုလ်ကြောတိုင်းသမခွဲပြီးအော်ဒုက္ခတွေငြိမ်းကြပါစေဒါဖရာရဲ့ဆုံးမဒါဆိုဗျာဆုံးမဟာမိဒီပုဂ္ဂိုလ်ကိုမှစိတ်ကမညှပ်ဘူးဆင်းရဲစရာနဲ့တွေ့ဆင်းရဲစရာနောက်ကိုမလိုက်ဘူးချမ်းသာစရာနဲ့တွေ့ချမ်းသာစရာနဲ့နောက်ကိုမလိုက်ဘူးသူကအိန္ဒြေရသွားစက်ကုန်တယ်တကယ်လို့ပတ်ဝန်းကျင်ကြည့်မိရရင်တောင်မှအိန္ဒြေရရလိမ့်မယ်မျက်လွာလေးရှာအနည်းငယ်သာကြည့်ဖြစ်တယ်မျက်စိမှမီးမလောင်အိန္ဒြေရှိနေစက်ကုဏသံဝရောသာဓုဘုရားကစက်ကုဏသံဝရောသာဓုသောတိဏသံဝရောသာဓုကာဏိဏသံဝရောသာဓု
Zewena tawaro tadu kayena tawaro tadu manata tawaro tadu tabata tawaro tadu bhikkhave bhikkhave onati dukkha bhima lokin lonya citta citami paung do sagona myesi phin sagona myesi ayumanne mya ko tawaro saung chaung ni chin di tadu kaung i Yando, they know the Missy and the ego sounding in the county. Missy, they go sound out. Missy, I did like beat up my Missy, net like beat up. Me on my Josane, Josamilo, she him. Missy, mammy, long that day. Missy, I bomb my eye on the domain and the gara, and along with my wing get the cheeto. Missy, job. Yes, ma am I wimby? Yes, ma su sude. Su nyong, win lobby, Messico. Along the Mayan look. Udea. Lodina, the water, the do, Alanda go, then do, sound chow jin, the count them. Alanda, bomb, the delay can be the sound chow, the jin, the count them. Alango, nama town. Eri jalaide ada alane na sonja toka jamu deya bhya bwa sonla jada dame nete duma loba mi launji launlada jada madame manete duma dota mi launji launlada mi launne sura jani re alanda boma machina ye dota mi laun Jina in loba mil ma long de. Asin se go sonja do ka mi mu de ya bhya bwa son la. Mi na dame ne de du ma loba mi long ji long la da. In se go chong yi mi zi ya re dwa ma jina da dwa dwi ra dwa da. Jina se ya go dwa dwi in loba. Melo dota lulo pane bawa ye myong ka jo songe. Melo yin dota lulo yin lo pane. Eta neve di seima ulao pido. Ni chate. Puru zini go lumai lu pyore. Puru zina lumai be. Pea so mane. Tweetimu meshide putru ziniya lumai. Paya soma ne tweeti nire boko di luleima. Miaswa paya jay soma do deya ro miyate lengna jay tong bido nire boko di luleima. Paya jay soma de deya goma lengmana maji maja madu ne boko di lumai. Lumai nongda yada swati. Lumai dori nauma nauda ya nauda sura nauma dada pulau ne amiran lo pulau bi ni jaya re emane alon sinye re sinye je pulau mu si bi topok ti bi jine ma masih mesak kan saya Amira Chakendu ne kwe kwe yaro Jemba CDB ngula yara Tane lankwa yaro Tamine lankwa yaro Enshin amyotane lankwa yaro Enshin mane lankwa yaro Yiko maunama ne lankwa yaro Tenge jen bongden dobe lankwa yaro Wane gaya ne Pwari jitolo mako Langkwere ni ma wane ji kwen bi da. Go da asai tau te bi lai shen lao di khanza jaya. Era bawa dukha. Khanda dukha. Oyeno shima di dukha di miyayi duya ome. Duyga bi de bawa di le miyaga bi. Akule duy ni se. Nau le di de duya ome. Jee chit,
Now so aya bo de ma bon bon le bi te wa nwe ya au me. Bawa ye dukkha. To ya shi ja de khanda ye dukkha ma kaw mu. Ao khana na byo de khana tama bayan ne thi. Khanda ne tu do be ma shi bu. Khanda ne tu do be ma shi. Khanda di be andre mya le. Yan zwe mya le shi. Khanda di te bi. Yin ne ma pu long bi khan sa ya. Mi li a long lai pyo twet da. Loka dan jao. Mi di a tong lai no pyo twet twet bi khan sa ya. Yin ne ma ma shi ma sa. Eda di dokha lo pyo le. Ta dokha. Ko cha ge de dokha. Bhavao miyong miyong swadu ma do joza la ge de tamudiya ye tati yong ya shi ta da khana dokha. Turba pita mo bu no. Turaba bida mo bu, turaba nisya lo bida mo bu, ko ma kao mu. Lengle bila bwa liya ko ma kao ni a jao ni ya ri ko choza la li do. Diye ni ma kao ni a jogo tui ni ya ri. Khanda sura ma kao mu. Be khanda ya ya ma kao mu, lu khanda ya ya, na khanda ya ya, bjama khanda ya ya. Khanda do mi di ma. Pataku ma kauna mishi. Riya mielou ne tachi. Vipadana mielou ne tachi. Khana jiha. Tebi chame pa kauna. Khana jiha wenu ji chanya da alun bimane. Aku lolo se to. Teya nani zi khana lima. Koko dari thaji. Khana de go longo chong bhi da ji lai. Bimane. Aku deyana la da. Thai bhi deyana la na yi wai shi pao. Bimane za bhi la bhi. Jide nene li cha la li li. Bimane la li. Ma kao mu li. Kao ne a shi ma shi bu to ma. Toto. Aweza dana mielone jini reka ma kong nu nu kong nu nu ho nu nu ho nu nu lo do tinge. Tai biozia lo tingi ke. Yabe me. Dozia mo bu. Tai mi da pen man siya ba si. Da ariya mielone da ji. Utuze mielone ma jini ariya mielone piong ji. Khanda go nyang li ne piong ji. To phaya shin ye song ma ka khana ko nyan ne ji de lo pa wan jin ko ji da ma bu to da ba a chang ko pyo ni ya da ma bu ko khana a chang ko pyo ya da ko khana phi sin ko nyan ne thauk pi ji ya de da chang atta ne ji pi yan sin yan lo pyo de le ko shit kin de so yin ko khana ko myin aw ji ba khana a chang ko twei aw ji Khanda go re ma yau ye tabo go miyau ji, virena tabo go miyau ji, tinya tingkara uyi go miyau ji. Na yau na bando ye jaraza pshanida liu nyane taabira ji. Nyane kekabhi ji. Todu nyane dobe kekabhi ji. Dukhi nyana, dukha tamukhi nyana, dukha niyori nyana, dukha niyori kamini paripita nyana. Yang usiri wisa so jinjau. Dukha ko minde lo wisa so da. Dukha chichang ko tida lo. Dukha chonyinjang ko tida lo. Dukha chonyinjang ko miyau tida lo. Daya so maga. To miya so apaya je so ma de daya ro miya day layna jito. Oh, dilu bala. Khanda ka jilu piya ni pa la. Tu piya ra go. Jita pulu de. Tu khanda go yiya tu amyenan piya ni da. Nyinyin li thai ma jilu. Ti nyin to. Tamari a shengu yubi to ma jilu ta li. Khanda ye. Yasini da go tu ma tuya ra pa.
ခန္ဓာကပျက်စီးနေတယ်တရက်နဲ့တရက်မတူဘူးတလနဲ့တလမတူဘူးတနေ့နဲ့တနေ့မတူတော့ဘူးတရွေ့ရွေ့နဲ့ပျက်စီးနေတယ်ဒါကိုယ်ခန္ဓာကိုကြည့်ရကိုယ်เจ้าကိုကြည့်ရအဲ့ဒါရှုခွေနဲ့ပေါ်မှာရှုရှက်ကြိုက်ပြီးကြည့်တော့ဘာဆိုအကုန်ပျောက်ပြီးတော့မစရာကလေးနဲ့မှတ်နေတာလေခြေကဖြစ်ဖြစ်နဲ့နောက်ကမဲခင်ကြိုက်ပြီးတော့ကြည့်အနာသဘောလေးဥကျက်ကကြည့်။အဲ့ဆိုဘုရားရှင်ကယန္တုတဲ့။ကယုခွေမရှိတဲ့ဥသည်လှုပ်တယ်၊ကွဲခွေရှိတဲ့ဥသည်တည်ငြိမ်တဲ့ထိုဥပမာပဲ။တတိဝိရိယဉာဏ်တို့ဖြင့်ခန္ဓာအစဉ်ကိုဉာဏ်ချင်ပြီးတော့ကြည့်နေတဲ့ပုဂ္ဂိုလ်သည်ဘယ်လိုလောကဓာတ်နဲ့ပဲတွေ့တည်မတုံလို့ဘူးကွယ်တို့တုံလုံးတဲ့ချိုးဆိုးတာမိမိရဲ့စိတ်ကိုကမ္မထံအာယုံနဲ့တွေ့ထိမှုမရှိလို့ဝိပဿနာဉာဏ်မကိန်းလို့အရိယာတ္တိမပေါ်လို့ဒုက္ခသစ္စာမမေက္ခသစ္စာတို့မပေါ်နေတဲ့အတွေ့အကြုံတုံလုံးတဲ့ဟိုလူဒေါသလှမ်းဖြစ်ဒီလူဒေါသလှမ်းဖြစ်ဟိုလူပေါ်မှာမကျင့်တဲ့ဒီလူပေါ်မှာမကျင့်တဲ့အဲ့ဒါဒီမကျင့်တဲ့ဆိုတာဒေါသကိုယ်ခန္ဓာကိုမကြည့်လို့ဒေါသဖြစ်တာသူတို့ဘာခန္ဓာကိုကြည့်လို့ဒေါသဖြစ်တာကိုယ်ခန္ဓာကိုညံလေးနဲ့ကြည့်လိုက်တယ်ကြည့်လိုက်တယ်မှာလောဘဒေါသမဟုတ်မဖြစ်ရုပ်ပေါ်လေရုပ်ဟာသူ့တပ်သူ့သဘောသူ့ဖြစ်ပြီးသူ့သဘောပြနေတယ်နံသဘောကြည့်လိုက်ပြသူ့သဘောဖြစ်သူ့ပြနေတယ်ယုံနာနမသင်္ခါရတရားတို့ဒီအမြဲတမ်းတရဇတ်ဖြစ်ပြီးတရဇတ်ပြနေတယ်အမြဲတမ်းဖြစ်ပြီးအဲ့ဒါဖြစ်ကျေပြီးပစ္စည်းနေတာကခန္ဓာကြည့်နေတာလေးကညာကျေပြီးပစ္စည်းနေတာလေးကခန္ဓာကြည့်နေတာလေးကညာခန္ဓာနဲ့ညာကိုတွဲထားရှိခန္ဓာပေါ်မှာအပြညာလေးတက်ပြီးကြည့်တာခန္ဓာသည်အမြဲတမ်းဆောင်ပြတ်စောင့်ကြည့်ဘယ်နာကပေါ်နေသလဲဘယ်နာကထင်ရှားနေသလဲကြက်ခတ်ကြည့်ကြည့်စေရခန္ဓာကြည်နေတဲ့ဉာဏ်တွဲရတရားဆိုတဲ့အလောက်ကပြင်းကြီးပြီးမနေရတွေးပြီးမနေနဲ့ပြောင်းလဲပြီးမနေနဲ့ဘာမှမဆက်မရှိဘူးနာသီးပြတာပြတ်ကန်နေရကြည့်လိုက်တဲ့နာသီးပြမဝင်လေးလေးကနာသီးပြအထိနာသီးပြချုပ်ပြောက်ဝင်လေးဖြစ်ပြီးပြတ်တွေ့လေဖြစ်ပြီးပြတ်အာဖောင်းနာပိန်နာကြည့်တဲ့ပုဂ္ဂိုလ်ကရှူသူနဲ့ကရေကနေဖောင်းသီးပြတ်ရေကနေပိန်သီးပြတ်ခန္ဓာဟတ္တရကိုထောက်ပြီးတော့ကြည့်တဲ့ပုဂ္ဂိုလ်ရေနာဒိတ်ပေါ်ဒီနေ့ဒီတိပေါ်တဲ့သဘောလေးစစ်စစ်ပြောင်းလဲနေနောက်စီပြန်ကြည့်ဒိတ်တွေဖြစ်လဲကျင်လဲဖြစ်လဲရှုလဲဖြစ်လဲရှုလဲဖြစ်လဲသွားသူဖြစ်တကူလုံးမှာသဘောလေးဖြစ်ပြီးသဘောပြင်းနေဒါပဲတွေ့တယ်သူသဘောသူဖြစ်ပြီးသူသဘောသူပြင်းနေတယ်သူသဘောသူဖြစ်ပြီးသူသဘောပြင်းနေတယ်ဩခန္ဓာကဒီလိုကိုလို့ဒီခန္ဓာရဲ့သဘောကိုကြည့်တာခန္ဓာရဲ့သဘောကိုအကဲခတ်ပြီးကြည့်လို့တွေ့တာသူတို့ကခန္ဓာကိုကြည့်လို့မဟုတ်ဘူးကိုယ်ထံကိုခန္ဓာကိုကြည့်တယ်။အာစိတ်ကတရားအမှန်နဲ့နေသလားမတရားဖြစ်သလားအာပြေးစိတ်ဖြစ်နေသလားပျော်စိတ်ဖြစ်နေသလားပျော်ရင်လည်းပျော်တဲ့အာယုံတော့မလိုက်ပြင်းနေပြင်းနေအောင်မလိုက်မကျေနပ်ရင်မကျေနပ်အာယုံတော့မလိုက်စိတ်ဆိုးရင်စိတ်ဆိုးတော့မလိုက်ဒီစိတ်တွေအရှိတပြန်ကြည့်ရစင်ကဲကြည်နေရစိုက်ကြည်နေရဘယ်နာပေါ်နဲ့ပေါ်ထင်ရှားမှုကြည်ရတရားဆိုတဲ့လောကအဲဒါလို့ခန္ဓာတတိထဝရိယဆက်ပညာနဲ့ကြောင်းရဆက်ကြည်နေတဲ့ယောဂီပုဂ္ဂိုလ်စိတ်သည်တည်ငြိမ်နေတယ်တည်ငြိမ်နေခြင်းကိုပဲဘုရားကဥပမာလေးပြခဲ့တာယန္တုကာယခွေရှိသောဩသည်တည်ငြိမ်တယ်ကယခွေမရှိသောအိုးဒီမြဲမြဲလှူရှားနေပြီတကဲ့သို့တမာတိတမသင်္ကပ္ပတမဝါယမတမာတိတမာတိသောမေခင်တရားတို့ဖြင့်ခန္ဓာကိုညံဆိုင်ပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့အာယုန်တို့သည်ဘယ်စိဘယ်အာယုန်ပေါ်ခန္ဓာဖြစ်ပြီးခန္ဓာပြစ်တာတွေ့နေတယ်ဘယ်နမိတ်နာမမလိုက်တော့
အပြင်ကနမိတ်ဒီနောက်ကိုလည်းမလိုက်တော့ဘူးစိတ်ဆိုးစရာမြင်စိနောက်ကိုလည်းမလိုက်ဘူးခင်းစရာနောက်ကိုလည်းမလိုက်ဘူးဘာကြောင့်လဲစိတ်ဟာသူ့ဘာသူ့စိတ်ဟာသူ့အတူဖြစ်ပြီးသူ့အတူပြည့်နေတာကိုတွေ့နေတာဝန်တာစားလည်းဖြစ်ပြီးပြည့်ဝန်နေစားဖြစ်ပြီးပြည့်လွန်စရာလည်းဖြစ်ပြီးပြည့်အာတူအတူဖြစ်ပြီးတော့ပြည့်နေရှိစိပေါ်တယ်နောက်စီပြန်ကြည့်ရှိစိပြောင်းလဲနေနောက်စီကဲခတ်ပြီးကြောင်းရလေးစားတည်ငြိမ်ပြီကိလေသာမဝင်သောစိတ်ကတည်ငြိမ်တယ်ကိလေသာကင်းနေတဲ့စိတ်ကတည်ငြိမ်နေတယ်ကိလေသာတွေကန့်နေတဲ့စိတ်ကမငြိမ်သက်ဘူးကိလေသာတွေကန့်ညိနေတဲ့စိတ်ကမငြိမ်သက်ဘူးကိလေသာမဝင်တဲ့စိတ်ကတည်ငြိမ်တယ်သာဒီကယွေခေမရှိတဲ့အိုးနဲ့ကယွေခေနဲ့ရှိတဲ့အိုးမတူတာကိုထောက်ပြတာခန္ဓာကိုညံမဆိုင်တဲ့ပုဂ္ဂိုလ်ကိရိတာတဏမာနဒိဋ္ဌိကတ်နေတတ်တယ်ပပိစ္ဆတ္တိကတ်နေတတ်တယ်ကိလေသာစိတ်မှကိလေသာကတ်ငြိမ်လို့စိတ်မငြိမ်တော့ဘောစိတ်မငြိမ်ရုပ်လည်းမငြိမ်ဘူးအဲ့ဒါလို့ဆိုစိတ်ငြိမ်ရင်ရုပ်ကလည်းငြိမ်တယ်ရောက်ခဲ့ပြီ။အိုးနဲ့ဥမာပြပြီ။ကယုတ်ခွေရှိတဲ့အိုးဒီငိမ့်တဲ့မက်ကဘာဝနာတတ္တိတို့ဖြင့်ခန္ဓာအစိညာရှင်ပြီးကြည်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဒီတည်ငိမ့်ပြီးအရှိနဲ့တည်နေကိုက်နေတော့တာပဲ။ဒုက္ခသစ္စာမမက်ကသစ္စာတို့ဒုက္ခသစ္စာမမက်ကသစ္စာတို့မက်ကဘာဝနာတတ္တိတို့ဖြင့်အမြဲတမ်းတွဲရှိခန္ဓာရှိပေါ်မှာဉာဏ်သိလေကြိုက်ပြီးတော့ဖြစ်ပေါ်နေတဲ့အတွက်အလိုစိတ်ထဲမှာရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ကွင်းနဲ့သဘောပေါက်သဘောမိနေအဲ့တော့ခန္ဓာကတော့သူ့ပင်ကိုရှိတိုင်းပြနေတဲ့တွေ့တာသဘောတွေ့ဉာဏ်ကလည်းပဲခန္ဓာကပြနေတဲ့သဘောဉာဏ်နဲ့ထောက်ကြည့်နေဩဒီလိုပဲကိုအတ္တသမပေမာနတိမိမိမတဘလောကမှာမိခိုးစရာမရှိအားထားစရာမရှိအတ္တယတရဏသောကောဤနေသောဘရောတိယဆိုခြင်းသောလောကမှာမိမိမတဘဘာတစ်ခုမှအားကိုးရာမရှိဘူးဘသူအားကိုးကြည့်ပါလားအားဘသူအားကိုးတဲဆိုအားကျိုးပြတ်ပြီအားကိုးသူဖြစ်ပြီဟိုလူကိုအားကိုးလိုက်ဒီလူကိုအားကိုးလိုက်အာမြတ်စွာဘုရားရှင်ကယန္တုတဲ့တရားအသည့်ကင်းမဲ့သောပုဂ္ဂိုလ်တို့သည်သူရဘာမျက်နာကိုကြည့်ပြီးတော့နေထိုင်ကြရတယ်သူရဘာမျက်နာကိုကြည့်ပြီးနေရတဲ့ပုဂ္ဂိုလ်တို့သည်စင်ရဲပြီးနေကြရမယ်ညာတို့တရားအသည့်ရှိခြင်းရှိနေထားတဲ့ပုဂ္ဂိုလ်သည်သူရဘာမျက်နာမကြည့်တော့ဘူးကိုယ်ခန္ဓာနဲ့ကိုယ်ဉာဏ်ကိုတွေးပြီးတော့ဒုက္ခသစ္စာမမေဃသစ္စာသောမေဃသစ္စာမနိရောဓသစ္စာသောသူတစ်ပါးပြောတဲ့ကိုလည်းတဏှာမထောင်တော့ဘူးသူတစ်ပါးစီယုံတဲ့ကိုစီယုံတဲ့နောက်ကိုမလိုက်တော့ဘူးသူတစ်ပါးဒီကလိန်တိုင်းအလိန်မခံရတော့ဘူးဘုရင်တို့ရောတရားဓမ္မတို့အလိန်ခံရခဲ့တဲ့ဘဝဒီမနေတော့လိန်ညာခံရတဲ့ဘဝဒီရစ်တလုံးများပြခဲ့ပြီသူတို့လိန်ညာတော်မှန်နုနုဟုတ်နုနုနဲ့သူတို့နောက်ကလိုက်ပြီးတော့သေဝဲနှွဲခဲ့တဲ့ဘဝတွေမနေတော့အလိန်ညာမိတာအဲကြောင့်ချန်သာနုနုရီမျောကိုး၍သုံးမျိုးမုကံပြုစီမှန်၍ဝိညာဉ်တွဲဇနာယောကလရဲ့၆ရအနာဖတ်တာ၆ပြဝေဒနာနဲ့တဏ္ဍ၆တံဥပဒံနဲ့ဖြစ်ရန်အကြောင်းကံဆင့်လောင်း၍ဆုကောင်းလင်းသို့ခံစားမှုပြုရာဖြစ်ရပါသည်ဩနာတေရေဘုဆွေတီပရိစ္ဆသမုပ္ပတ်ကိုထောက်ပြီးတော့ပြချမ်းသာနုနုချမ်းသာနုနုနဲ့ဟောမျက်နာကြည့်ပေးဒီမျက်နာကြည့်ပေးဟုတ်တာလည်းမဟုတ်တော့ကြဆင်းရဲရတာအိုလူအာကိုလိုက်တာသူဆေးချမ်းသာဖို့ဆိုပြီးအာကိုလိုက်တာတော့ဆိုအာကျိုးပြတ်သွားပြတ်ဒီလူအာကိုနေပြန်ပြီးအာကျိုးပြတ်ပြန်တသံတရားလုံးမှာအဲ့တလို့အာကိုမားတဲ့အတွက်တောင်ဒုက္ခရောက်ခဲ့ပြီဒ
ဒီချိန်မှာလည်းပဲဘုန်းကြီးတို့ဒဂါရမတွေအာကိုရမမားစီနဲ့ဘုရားကတော့အာကိုရမားရင်အာထာရမားလိမ့်မယ်အာကိုရမှန်မအာထာရမားလိမ့်မယ်အဲ့ဒါလို့ဆိုတယ်အာကိုရမှန်ဖို့လိုတယ်အာကိုရမအပယ်သွားတယ်အာကိုမိမိသူတစ်ပါးပေါ့တစ်ဖက်သက်ပုဂ္ဂိုလ်တယောက်ဘူးတယောက်ပေါ်သွားပြီးအာကိုမိလို့ကြီးသူ့အာကိုလိုက်တဲ့အတွက်တာကြောင့်ဘာဖြစ်လဲရတယ်လဲအပြစ်အမြတ်စွာဘုရားပုဂ္ဂလသုတ်တမရန်တို့တို့တယောက်ကိုကြည်ညိုတဲ့အတွက်တာကြောင့်အပြစ်တွေဖြစ်လာတယ်တရားဓမ္မတွေကိုတို့တယောက်ကိုယဟန်တန်ဃာတော်တွေတောင်းမှကြည်ညိုမိလို့ရှိတစ်ဖက်သက်တို့တယောက်ကိုကြည်ညိုမိတဲ့ပုဂ္ဂလဒိဋ္ဌံပုဂ္ဂိုလ်တို့ကိုကြည်ညိုလို့ရှိရင်တဲ့ခင်မင်းရင်းနေဖို့အကြောင်းရင်းခံပြီးတော့တခါတည်းရမပြတ်မသင့်တာကိုပြမမိစကားဒီလွတ်ပြီးပြောမိတတ်တယ်မပြတ်မသင့်တာကိုပြမမိသွားတတ်တယ်မပြုတ်လို့သင့်တာကိုပြုတ်လို့မိသွားတတ်တယ်အာမကုန်ထိုက်တဲ့အရာဝတ္ထုအာကုန်မိသွားတတ်တယ်သူပုဂ္ဂိုလ်ကသူဒီလည်းပဲကံတရားနဲ့စီမံထားတဲ့အတွက်ဒါသူဒီကိုအားကိုးတဲ့ပုဂ္ဂိုလ်ကအတိတ်ကအားကိုးသူကံကအကျိုးပေးလိုက်ပြီဆိုရင်တဲ့သူသောကဖြစ်သွားပြီသူသောကဖြစ်ခဲ့သည်ရှိတော့သူ့ပေါ်မှာဆွဲလန်းပြီးခင်နေတဲ့ဤညိုလေးစားနေတဲ့ပုဂ္ဂိုလ်တို့ဒီလေသောကဖြစ်ရပြီပုဂ္ဂိုလ်တဦးပေါ်မှာကြီးညိုခြင်းကြောင့်ခင်မင်ခြင်းကြောင့်လောကပရိဒီကဒုက္ခဒေါမနဥပါယတာမိဒီလောင်ရလိမ့်မယ်ဘုရားရှင်ကဘယ်ပုဂ္ဂိုလ်မှမခင်နဲ့တဲ့ခင်ရင်ပူရတတ်တယ်ခင်ရင်ပူရတတ်တယ်ဒါဧကဗုဒ္ဓယမနသုတ်တံကိုရှင်းကန်လှမ်းထောက်တာခင်ရင်ပူရတတ်တယ်မခင်ရင်ပူရဘူးခင်စရာနောက်ကိုလိုက်ရကိုခင်နေတဲ့ပုဂ္ဂိုလ်ကဖြစ်တကူဖြစ်သွားပြီပစ္စည်းသွားပြီဟာဒေါကဖြစ်ဒေါကတွေလောဘဒေါသမောဟတွေဖြစ်ပြီပူရပြီမြေပေါက်ကြီးငယ်ကြာရပြီအဲ့ဒါခင်လို့ပဲမခင်ရင်မပူရဘူးလောကကြီးမှာခင်စရာပုဂ္ဂိုလ်ဆိုတာလည်းမရှိဘူးကိုကိုကိုခင်လဲပင်မန်းတယ်သူတစ်ပါးကိုခင်ရင်လဲပင်မန်းတယ်မခင်နဲ့တဲ့ကိုယ်လည်းမခင်နဲ့သူတစ်ပါးမခင်နဲ့အခင်မှုဆိုတာတရားကိုပြောတာမိမိကိုယ်လည်းမခင်နဲ့တဲ့လောဘနဲ့မခင်နဲ့ဒေါသမောနဲ့မခင်နဲ့တဲ့ခင်မိစင်ရပြီဒါဆိုရင်ခန္ဓာကဘယ်အာယုံမဲ့ပေါ်ပေါ်ဖြစ်ပေါ်လာသမျှတော့အာယုံတို့ပေါ်မှာညံကလေးနဲ့ထောက်ပြီးတော့ကြီးဖြစ်ပေါ်လာသမျှတော့သင်္ကတတရားတို့သည်ဖြစ်ပြီးပြည့်နေတယ်။ရုပ်ပေါ်လည်းဖြစ်ပြီးပြည့်၊နာမ်ကလည်းဖြစ်ပြီးပြည့်။ဘယ်စိတ်ဘောဘောဘယနာမည်လဲဘောဝန်သားဇာနာမည်ဘောတတိထားကြည့်လိုက်ခန္ဓာဖြစ်ပြီးခန္ဓာပြည့်သွားတာ။ဝါနဲ့ဇာလေးပေါ်ရင်ကြည့်လိုက်တတိထားကြည့်လိုက်ခန္ဓာဖြစ်ပြီးခန္ဓာပြည့်နေတာ။ဝန်သားလည်းနှစ်ကိုယ်လည်းမလိုက်ဝန်နေတဲ့နှစ်ကိုယ်လည်းမလိုက်။ဩသူ့သဘောသူဆောင်ပြနေတာကိုခန္ဓာကြီးကမိမိခန္ဓာကိုယ်တစ်ကိုယ်လုံးညာခြုံကြည့်လိုက်ပြန်လို့သူသဘောသူဖြစ်ပြီးတော်တော်ဖြစ်နေတာကိုယ့်ရဲ့ဖြစ်တာကိုသည်ကိုယ့်ရဲ့ပြစ်တာကိုသည်ကိုယ့်ခန္ဓာကိုဖြစ်တာပြစ်တာကိုတွေ့ထိုနည်းသာခန္ဓာနဲ့နှိစ္စတဲ့ခန္ဓာဘွားကိုလှမ်းကြည့်လိုက်ပြန်တော့လည်းပဲဒီပြင်ခန္ဓာရင်းလည်းဖြစ်နေတယ်သူတို့ခန္ဓာလည်းပြစ်နေတယ်သူတို့ခန္ဓာလည်းဖြစ်ပြီးပြစ်နေတယ်မိမိခန္ဓာ၅ပါးလည်းဖြစ်ပြီးပြစ်နေတယ်လို့သူတို့ခန္ဓာကိုယ်ကြီးလည်းဖြစ်ပြီးပြစ်နေတယ်အလုခန္ဓာ၅ပါးတပြိုင်တည်းဖြစ်ပြီးတပြိုင်နဲ့ပြစ်နေတယ်တဖြစ်ချင်းဖြစ်ပြီးတဖြစ်ချင်းဖြစ်တယ်မဖြစ်သောအချိန်မရှိမပြစ်တဲ့အချိန်မရှိအဲ့ဒါလို့ခန္ဓာတွေကတကဘာလောကကြီးမှာရှိတဲ့ခန္ဓာ၅ပါးတို့သည်သူခန္ဓာငါခန္ဓာမေးခန္ဓာ၅ပါးတပြိုင်နဲ့ဖြစ်တာပဲတပြိုင်နဲ့ပြစ်နေတာဖြစ်ချင်းသဘောဖြစ်ချင်းသဘောတစ်ခုတည်းသာရှိအဲ့ဒါလိုအမှန်ကိုအမှန်တိုင်းမြင်ပြီးဘုရားရှင်က
ဘယ်ခန္ဓာပဲပဲလူခန္ဓာပြင်းလည်းဖြစ်ပြီးပြက်နတ်ခန္ဓာဖြစ်ပြီးပြက်မြမခန္ဓာဖြစ်ပြီးပြက်အကုန်လုံးခန္ဓာမှန်သမျှတို့သည်32ဘုံကျင်လည်ကြတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်တည်းတရဇက်ဖြစ်ပြီးတရဇက်ပြည့်နေတယ်အဲ့ဒါလို့ဖြစ်ပြီးမျက်စိနေတဲ့သဘောကိုတွေ့နေတဲ့တွေ့တာကြောင့်ဖြစ်ပြက်နတ္တနေဇတံကြောင့်တရားမဆက်လွန်စင်းရည်ဤတွေ့အော်အမြဲတမ်းဖြစ်ပြက်အမြဲတမ်းဖြစ်ပြက်ပြားနေတဲ့စင်းရည်နေတာကိုဒါကြောင့်ဒီခန္ဓာနဲ့ပေါင်းနေရလို့ဆင်းရဲကြတာကိုလို့သိတယ်။ဖြစ်ဖြစ်နတ္တနေဇတံကြောင့်တရားမဆက်လွန်ဆင်းရဲ၏။ခိုင်မြဲကြုံမှနှစ်မပါဘူးပညာစကုမျောထောက်ချူသောဉာဏ်ပညာလေးနဲ့ခန္ဓာတကလုံးခြုံပြီးတော့ကြည့်ပါ။ပညာစကုမျောထောက်ချူသောသူတဘာဝအနိစ္စနဲ့ဒုက္ခနဲ့တမန်လစွာ၏။ငါငါဥစ္စာငါလိပ်ပြတို့ဘာတကုမှမရှိကြသည်ဓမ္မတဲ့တဲ့ပါရကငါလဲမောကဥစ္စာလဲမောကပဲငါဥစ္စာမရှိဓမ္မဖြစ်ပြီဓမ္မပြည့်နေတယ်ယုံနာလေးဖြစ်ပြီယုံနာလေးပြည့်နေတယ်ဖြစ်ပေါ်လာသည်မြတ်တော်သင်္ကတတရားတို့သည်အမြဲတမ်းဖြစ်ပြီအမြဲတမ်းပြည့်နေတယ်ဇခန္ဓာကပြတရဇတ်ဖြစ်ပြီတရဇတ်ပြည့်နေတယ်နည်းနည်းထောက်ပြီးကြည့်ရတရားဆိုတာကကြည်တတ်တဲ့ပုဂ္ဂိုလ်အတွက်တည်ငြိမ်အေးချမ်းဩမှန်လိုက်တာမြတ်စွာဘုရားမြတ်စွာဘုရားမိန့်တော်တော်ဩမှန်လိုက်တာမှန်လိုက်တာမလခန္ဓာညာနဲ့ကြည်ပြီးတော့ဘုရားဆုံးမတော့ဒီစီဆုံးမတယ်ဘုန်းကြီးတို့မြတ်ဥစီရတော့ဟောတယ်မဟုတ်ဘူးဘုရားရှင်ဆုံးမခဲ့တာလေးကိုသုတ္တန်လေးတကူဟန်လှန်ထောက်လိုက်ဒီမှာခန္ဓာနဲ့တွဲပြီးပြလိုက်သုတ္တန်လေးတကူလှမ်းပြီးထောက်ပြကြည့်လိုက်ခန္ဓာနဲ့တွဲပြီးညာနဲ့ထောက်ပြလိုက်ဘုရားဆုံးမလေးကိုတရားဓမ္မတို့ထောက်ပြဘုန်းကြီးတို့အတ္တနမတိညာနဲ့ဟောလို့မရဘူးရန်တမန်တို့ဟောရည်ဖုန်းတို့အဖတ်ကြီးအမြင့်ကြီးပြည့်ကြီးအများကြီးဖြစ်တယ်။အဲဆုံးမတဲ့ဇလုံးမလေးနဲ့ရှင်စင်လေးနဲ့တွဲပြီးခန္ဓာညာရအောင်ထောက်ပြီးတော့ကြည့်ရ။ဟုတ်ပြီ။အတ္တနိညပိယဇဉံကိုကိုကိုချစ်ခင်နေဆိုလို့ရှင်ဒီတရားအတိလေးပေါ်လွင်အောင်အထုပါ။ဓမ္မအတ္တယတနာတော့ကောင်းညာတော့ဘောဓိယာဆိုသေးတယ်ကိုကိုကိုအာကိုရမှန်သွားလိမ့်မယ်။အကောရံမှန်သောပုဂ္ဂိုလ်ဒီအာထာယာမှန်သွားပြီ။ယစုပံဘောကမှလည်းအာထာယာမှန်သွားပြီ။တန်တရာအတွက်လည်းပဲအာထာယာမှန်သွားပြီ။ကိုကပဝဉ္ဇဉ်အာမကိုဘူး။ခန္ဓာဘဝမှန်တဲ့မြတ်ဒီကိုဘယ်ပုဂ္ဂိုလ်ကမှအာမကိုဘူး။ခန္ဓာကိုညံနဲ့အာကိုတယ်ခန္ဓာပေါ်မှာဒါနကုသိုလ်ကောင်းမှုနဲ့အာကိုရာရှားထားတယ်။သီလကုသိုလ်ကောင်းမှုတို့ပဲခန္ဓာအာကိုရာရှားထားတယ်။တမာတိကုသိုလ်ကောင်းမှုတတိပဋ္ဌာန်တမာတိကုသိုလ်ကောင်းမှုခန္ဓာရှားထားတယ်။ဝိပဿနာဉာဏ်တို့ပဲခန္ဓာကိုရှားထားတယ်။ထို့ကဲ့သို့ခန္ဓာဤဖြစ်စဉ်ကကလေးပေါ်မှာထိုးထိုးထွင်းထွင်းကွင်းကွင်းကွက်ကွက်ကဲခတ်ပြီးကြောင်းညာဆက်ပြီးကြည်နေမှမြင်နေမှအော်ဒီလိုကိုလို့သိတာခန္ဓာကြီးကဒီလိုပြနေတာကိုအော်ခန္ဓာလမ်းစဉ်ခန္ဓာခန္ဓာခန္ဓာဒီလိုကိုဒီလိုကိုရှင်းရှင်းလင်းလင်းသဘောပေါက်ခန္ဓာကပြတာညာနဲ့တွေ့အရှိခန္ဓာပေါ်မှာအတိညာလေးစဉ်ကြည့်ပြီးတော့တွေ့တာရှိနေတဲ့နဲ့ကြိုက်ပြီးတော့တွေ့တာဒုက္ခသစ္စာမမေကသစ္စာတို့မေကသစ္စာမနိရောဓသစ္စာတို့ကြီးစုပြုတာလားဒါဆိုတည်ငြိမ်သွားပြီကရွေခွေရှိတဲ့ဥတီတည်ငြိမ်တယ်လို့ပဲဘယ်လောကရာနဲ့တွေ့ရတွေ့ရဘယ်လိုလောကရာနဲ့ဆုံစည်းရဆုံစည်းရလိုယိုလေးပုံမှန်ကလေးပဲအော်ဒီလိုကိုဘာတခုရင်မှမိမိသဘောတိုင်မဟုတ်ပါလားသူဘောတိုင်းဖြစ်သူဘောတော့ပြည့်နေတယ်သူပင်ကုန်တိုင်းရှိပြီပင်ကုန်တိုင်းဖြစ်ပြီပင်ကုန်တိုင်းဖြစ်ပြတာလဲသူကိစ္စပြတာလဲသူကိစ္စဟိုကဖြစ်အောင်လဲမလုပ်ဘူးပြအောင်လဲမလုပ်ဘူးဖြစ်အောင်လဲမကြိုးစားဘူးကိုကပြအောင်လဲမကြိုးစားဘူးဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့ဒီမြဲတမ်းဖြစ်ပြီမြဲတမ်းပြည့်နေတယ်ဒါပဲတွေ့ဒုက္ခသစ္စာမမကသစ္စာတို့ဒုက္ခခန္ဓာနဲ့ညာနဲ့တွဲပြီးတော့အဲ့ဒါဆိုဘုရားရှင်ကဒုက္ခဉာဏံဒ
Doka tamuri nyana doka. Niyora gamini paribara nyana doka niyori nyana. Ayan osa di weza. Yandu. Weza nyan weza na sura yunan dama tingara diyaro jima miyaz wa daraza. Chibi biesi nida tawoku tui nire. If you be busy with the vocal, she on she on him, my jet loans or big at the Molia, the Zago di Bobby. Doka chung yi yo ding, young kid, mega, the Zadilla, make it the Marie, make it, Pina, make it, make it, Sheba, Jindia, Doka chung yi yo ding, that they are Vala Mimbi. A minute, Doka got the chung yi yapido, mega, power, not that he do, and choose up from Yabo Ado in it. Doga songo nyane yong tue dwa vadi. Doga songo nyane yong tue dwa vadi. Tu shima. Jinyin ijan nipan nantu. Bawa peto kama toka mashirom. Loka alema toka de mashirom. Chibi biasi de doka desa ma mapshi mabye de niroda desa nyan liri. ပေါ်လွင်သွားတဲ့အတွက်ဒါကြောင့်အော်ဒီလိုကိုဒီလိုကိုဒီလိုကိုရှင်ငယ်နဲ့လင်းငယ်နဲ့ကွင်းငယ်နဲ့ကတဘောပေါက်ပြီးတော့ဥစီယာမရှိတဲ့နေရာနာစီယာမရှိတဲ့နေရာသီစာမရှိတဲ့တာကွယ်မရကွယ်မိဘကွယ်ကွင်းရတဲ့ဒုက္ခတွေဘယ်တော့မှမတွေ့ရတော့ဤတော့တဲ့ဆာနိဗ္ဗာန်နဲ့ပဲကိုညာကညွတ်ကိုင်းသွားမှာပေါ့ဒါကြောင့်တို့တူတော်ကောင်းဒီမိမိတို့ကြံရှိနေသေးတဲ့ရှင်လေးတွေ ဘဝလက်ချာရှင်လေးတွေကိုဘုရားဆရာကြည်တော်အရိယာသူတော်ကောင်းမြတ်တိတလို့တတ္တာတိလသုတ္တဆာကပညာဟိတိဩတ္တပါဒီဟုသောသူတော်ကောင်းဥစ္စာယနာခန္ဓာပတ်ကိုလက်ခံထားကြကုန်လျက်ဒုက္ခသစ္စာပိုင်ရှားပိုင်မိုင်နေတဲ့ကိုယ်ပိုင်ညာမထုတ်တင်ပြင်းနေကြပါသည်အဘယ်လေးဘုံရောက်စင်းတဲ့သမုဒ္ဒယာသစ္စာကျွတ်မဲ့ပဲဆောင်းနေကြပါသည်မေဃသစ္စာကိုပွားများလို့ နေရောဓသစ္စာဤသောကံတဖက်ကိုကောင်းစွာမသွေလန့်တဲ့နိုင်ကြပါစေကုန်သတည်းအာတိတာတိတာတိအေကုသိုလ်တရားတွေရင်ဝဲပိုက်ပြီးတော့တဏှာရွင်းမှာတရားနာယူခြင်းတရားနှလုံးသွင်းတဲ့ကုသိုလ်ကောင်းမှုကိုမျှဝေခံစားကြမယ်မေတ္တာကမ္မဋ္ဌာန်းစီးဖြန်ကြသို့ထေရမ ယသတဝါရှံသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းရှံသာကြပါစေအောအယမမြာသတဝါရှံသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းရှံသာကြပါစေနန္ဒစကြဝလာ ယသတဝါရှံသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းရှံသာကြပါစေတရားဟောတရားနာမြာသရုပ်ဝါရှံသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းရှံသာကြပါစေကိုစိတ်နှပြ ပေးရန်ကွာကြံမှာကြပါစေကိုစိတ်နှဖျားပေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသုံးချွင်ပြုံးကြပါစေမေတ္တာယံသူဒေါသမှုအဘိုကင်းပါစေမေတ္တာရည်ချင်းကိုစီဖြန့်အေးချမ်းကြပါစေ ခန္ဒီနှလုံးကိုယ်စီသုံးချွင်ပြုံးကြပါစေဒုမြတ္တာစွံကဘာလွံအေးချမ်းကြပါစေဒုမြတ္တာစွံကဘာလွံငြိမ်းချမ်းကြပါစေဤသို့ပြုရမြတ်ပုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကို အေကံထောက်ချောက်ရောက်စေသောယနေ့ယခုအာတုဒ္ဓမြပြုပြုဒ္ဓမြမြဘာကကိုမိဘဆရာမြို့တကနှင့်ဥမာဆောင်ချက်ကိုဆောင်နက်က
အရင်စ၍ရှိသမျှလုံးစုံဘုံသုံးစေတဖြင့်ဖြင့်သမျှရှိရှိသမျှဝေနေရတို့ကြာကြပါစေပင်ငါဝေသည်ညာတွင်သာတုခေါ်စေတော်ကုသိုလ်အမြအမြအမြယူတော်မူကြပါကုန်လော အရိယသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုညာတုတာဂတုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုတာတုတာဂတုကုသိုလ်အမြအမြယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုတာတုတာဂတုကုသိုလ်အမြအမြယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုတာတုအာတုယရဏစန္ဒမြတ်ကဲ့သို့အေချမ်းသာယရှိကြ၍ပြစုပန်တကွေကိုစီကိုငါတရားထူးတွေ့ကြပါစေ။